ဘဝတွေကဆင်းရဲဒုက္ခနဲ့ပျော်ရွှင်ခြင်းလူဘဝတသက်မှာလူတိုင်းလူတိုင်းပျော်ရွှင်ခြင်းကိုခံစားမှုတလို့ဆင်းရဲဒုက္ခအခက်အခဲတွေနဲ့လည်းရင်ဆိုင်မှုကြရတယ်။ပျော်ရွှင်ခြင်းမှာအချိန်ကတိုတောင်းလွန်းနေလို့ကျွန်တော်တို့ခံစားရတယ်။ဆင်းရဲဒုက္ခရောက်ချိန်မှာအချိန်ကရှည်လျားလိုက်တာလို့ကျွန်တော်တို့ညှိထွားကြတယ်။ပျော်ရွှင်ခြင်းနဲ့ဆင်းရဲဒုက္ခဆိုတာအမြဲတွန်တွဲနေပါတယ်။ပျော်ရွှင်ခြင်းကိုခံစားတည်ရင်ဆင်းရဲဒုက္ခကိုလည်းခံစားတည်ရပါမယ်။ပျော်ရွှင်ခြင်းကိုခံစားတာကသင်ရဲ့ပြီးမြောက်ခြင်းအောင်မြင်ခြင်းကိုစတိုးစေပါတယ်။ဆင်းရဲဒုက္ခအခက်ခဲနဲ့ရင်ဆိုင်ရခြင်းသင်တုန်လှုပ်တူရပါသလား။မျောလင်းချက်မဲ့တဲ့အခြေအနေရောက်ချိန်မှာမလျှော့တဲ့စွဲနဲ့သင်ကြံ့ကြံ့ခိုင်နိုင်ပါသလား။ဒါကတော့သင်ရဲ့ခိုင်မာတဲ့ယုံကြည်မှုနဲ့ကြံ့ခိုင်တဲ့စိတ်ဓာတ်ပေါ်မှာပဲမူတည်ပါလိမ့်မယ်။ဆင်းရဲဒုက္ခအခက်အခဲနဲ့ကြုံကြင်စိတ်မပြတ်လက်မလျှော့ဘူးတပြင်းမချဘူးရှေ့ဆက်ခြေလန်းတွေမရက်ဘူးဒါဟာဘဝရဲ့လေ့ကျင့်မှုတစ်ခုလို့မယူမယ်ဘဝရဲ့ကြီးပြင်းရှင်သန်မှုတစ်ခုလို့သဘောထားခဲ့မယ်ဆိုရင်အဲ့ဒီအခက်အခဲတွေကသင်ဘဝကိုအယောင်ဆုံးဆုံးနဲ့ရေးချယ်တည်ကုန်းနိုင်ဖို့ကုညီပါလိမ့်မယ်လူဘဝမှာဆင်းရဲဒုက္ခအခက်အခဲဆိုတာရှိကိုရှိပါတယ်ဒါဟာအောင်မြင်ဖို့အတွက်ရှေ့ဆောင်လမ်းပြပါဆင်းရဲဒုက္ခကိုမကြောက်လန့်မတွန့်ဆုတ်တာကအောင်မြင်စိတ်ပြင်းပြတာထက်ပိုပြီးတန်ဖိုးရှိပါတယ်ဆင်းရဲဒုက္ခနဲ့ကြုံကြင်မကြောက်မယွန့်ဘူးအခြားတစ်ဖက်ကကြည့်ရင်ဆင်းရဲဒုက္ခဆိုတာကျွန်တော်တို့ရဲ့စွမ်းရည်ကိုတိုးမြင့်ပေးတာဖြစ်တယ်ကျွန်တော်တို့ကိုတန်မာအောင်ရှေ့ဆက်တူရဲအောင်လေ့ကျင့်ပေးနေတာဖြစ်တယ်ဆင်းရဲဒုက္ခအခက်အခဲကလူတစ်ယောက်ရဲ့စိတ်အားထက်သန်မှုကိုလောင်မြိုက်စေတယ်။ငုံရှိုးနေတဲ့စွမ်းရည်တွေကိုလှုပ်နှိုးစေပြီးအောင်မြင်မှုပန်းတိုင်စီအရောက်လှမ်းစေတယ်။ထက်မြက်သူတွေ၊ကြံ့ခိုင်သူတွေကကြရှုံးခြင်းကိုအင်အားတရက်အဖြစ်ပြောင်းနေတယ်။ကမာကောင်းတွေလိုတဲဆိုတဲ့အနောက်အရှက်ကိုလှပါတဲ့ပလဲအသွင်ပြောင်းနေ။မိုးတက်လေပြင်းဆိုတာမရှိရင်လှပါတဲ့တက်တန့်ဆိုတာလေမပေါ်နိုင်ပါဘူး။မဆုံးရှုံးမှုတဲ့လူဘဝကလှပပြည့်စုံတဲ့ဘဝမဟုတ်ဘူး။ကြာရှုံးခြင်းကိုအောင်နိုင်ပြီးမှရလာတဲ့အောင်မြင်မှုမျိုးကသင်ကိုပိုယုံကြည်မှုတိုးစေတယ်။ပိုအားရကျေနပ်စေတယ်။လူဘဝကိုပိုလှပစေပါတယ်။တကယ်အောင်မြင်တဲ့လူတွေကကြာရှုံးခြင်းများစွာနဲ့ရင်ဆိုင်ကြုံတွေ့ခဲ့ပြီးမှအောင်မြင်လာတာဖြစ်တယ်။ဆင်းရဲဒုက္ခနဲ့ရှင်ဆိုင်ကြုံတွေ့ခဲ့ရသူတိုင်းဟာပိုကြံ့ခိုင်တမာလာတယ်။ပိုရှင်းချက်လာတယ်။ပိုတတ္တိရှိရဲရင်လာတယ်။အမြင်မှုနဲ့ပိုနီးကပ်လာပါတယ်။ဆင်းရဲဒုက္ခကလူကိုအတွေ့အကြုံကိုပိုတိုးစေုံမကဘဝကိုလည်းမပြတ်မြင့်တင်ပေးပါတယ်။ဆင်းရဲဒုက္ခကြောင့်လူဘဝကိုပိုတန်ဖိုးထားတဲ့ပိုချစ်ခင်မျက်နှာတင်ချောင်းကျွန်တော်တို့ပူနာလေစီခဲ့ပါတယ်ဘဝကကျွန်တော်တို့ရဲ့ကိုယ်ပိုင်မှာအနာကဲဆိုတာကလည်းကျွန်တော်တို့ရဲ့ကိုယ်ပိုင်ပါပဲပျော်ရွှင်ခြင်းဆိုတာကလည်းကျွန်တော်တို့ရဲ့ကိုယ်ပိုင်ပါပဲဒါကြောင့်ဘဝကိုပို့ပြီးတန်ဖိုးထားရပါတယ်ဆင်းရဲဒုက္ခကကျွန်တော်တို့ကိုရှေ့တူအောင်အတွေ့အကြုံရှင်းချက်မှုတွေစုပေးနိုင်တယ်လို့တစ်ဖက်မှာလည်းเจ้าแน่แท้ကိုတွန်းပို့နိုင်ပါတယ်ဒါကြောင့်မှန်ကန်တဲ့စိတ်နေသဘောထားနဲ့ကျွန်တော်တို့ဖြူမှုဆက်ဆံရပါတယ်ဆင်းရဲဒုက္ခရဲ့အကျိုးကိုမှန်မှန်ကန်ကန်နားလည်ပြီးအဲ့ဒီဆင်းရဲဒုက္ခကိုအင်အားတရက်အဖြစ်ပြောင်းလဲမယ်အောင်နိုင်မယ်ဆိုရင်ဘယ်လိုအခက်အခဲကမှသင်ကိုနှက်လန့်မထမတွန်းဖြူနိုင်ပါဘူးလူဘဝမှာပျော်ရွှင်ခြင်းကကျွန်တော်တို့ကိုပြုံးပျော်ကြည်နူးမှုတွေပေးတယ်လူတသက်မှာတကယ်ပျော်ခဲ့ရတဲ့ပျော်ရွှင်ခြင်းတွေကိုကျွန်တော်တို့တတိမရတတ်ကြပဲဆင်းရဲဒုက္ခနာကျင်ခြင်းတွေကိုကြတော့တော်ယုံနဲ့မမေ့တတ်ကြဘူးဆင်းရဲဒုက္ခနာကျင်ခြင်းတွေကိုကျွန်တော်တို့ရှောင်တိမ်လို့လည်းမရငင်းဆန်လို့လည်းမရကြတဲ့အခါဖြစ်လာသည်မဆင်းရဲဒုက္ခတွေကိုအပြုံးနဲ့ရှင်းဆိုင်ပြီးအင်အားတရက်အဖြစ်ပ
ဘာဖြစ်လို့ကျွန်တော်တို့မပြောင်းလဲနိုင်ရမှာလဲလက်ခံတက်အောင်သင်ယူပါဒီခံတက်သင်ယူပါခံစားတက်သင်ယူပါခွင့်လွှတ်တက်အောင်သင်ယူပါတန်ဖိုးထားတက်အောင်သင်ယူပါကိုချင်းစားတက်အောင်သင်ယူပါဒါမှသင်ဘဝဟာပို့ထွန်းတက်အယောင်ဆုံးနိုင်ပါလိမ့်မယ်အခုကျွန်တော်ဖတ်ပြတဲ့စာအုပ်လေးကတော့စာရေးဆရာမနန်းနိုင်စနေရေးသားထားတဲ့လျှို့ဝှက်တဲ့တန်းကျွယ်တည်နေအချားပျော်ရွှင်အတက်ပွဲစာစုများစာအုပ်မှဘဝတဲကဆင်းရဲဒုက္ခနဲ့ပျော်ရွှင်ခြင်းလို့အမည်ရတဲ့စာအုပ်လေးကိုရွေးချယ်ဖတ်ပြတင်ဆက်ထားခြင်းဖြစ်ပါတယ်ခင်ဗျာ။နားဆင်သူများအနေနဲ့လည်းဆရာမရေးသားထားတဲ့မူရင်းစာအုပ်ကိုဝယ်ယူဖတ်ရှုအားပေးကြဖို့တိုက်တွန်းလိုက်ပါတယ်ခင်ဗျာ။နာစင်သူများအားလုံးစိတ်ချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းနဲ့ပြည့်စုံကြပါစေခမညာ